မြန်မာနိုင်ငံမှာပထမဆုံးအကျင့်ကြီးတာထုတ်ဝင်ခွင့်ရတဲ့1988ခုနှစ်ဒီမိုကရေစီရေလှောက်ရှားမှုအတွင်းပါဝင်ခဲ့တဲ့တက္ကသိုလ်ကျောင်းသားတဦးကြောင့်ရေးသားထားတဲ့ဆရာမျိုးကိုမျိုးရဲ့လက်မင်းဖြူရဲ့ကောင်းငင်ဆိုတဲ့စာအုပ်မိတ်ဆက်ပွဲကိုကိုမင်းကိုနိုင်အပါအဝင်88မျိုးသက်ကျောင်းသားတွေတက်ရောက်လာခဲ့ကြပါတယ်ဇန်နဝါရီလ29ရက်နေ့ကကျမပြုလုပ်ခဲ့တဲ့ဒီစာအုပ်မိတ်ဆက်ပွဲအခမ်းအနားကိုရန်ကုန်မြို့ပန်းစိုးရမ်းလမ်းမှာရှိတဲ့စာပေလောကငါးမှာကျမပြုလုပ်ခဲ့တာပါဒီစာအုပ်မိတ်ဆက်ပွဲကိုကိုမေကိုနိုင်ကိုကိုကြီးကိုတစ်ကျေတို့ပါဝင်88မျိုးသက်ကျောင်းသားကောင်းဆောင်တွေဖာတာလူရှင်တော်ကိုစားကနာဘလော့ဂါကိုနေဖုံးလက်နဲ့စာပေလောကသားတွေပါဝင်လူရင်200ကျော်တက်ရောက်လာခဲ့ကြပါဗျာ။ဒီစာအုပ်မိတ်ဆက်ပွဲလေးကတော့ကျွန်တော်ကဒီစာအုပ်ကိုလောကကွန်နက်ရှင်လိုက်ကရေးမှုတယ်။ရေးမှုတဲ့အချိန်မှာအဲ့ဒီကာလကဒီခေါပြောက်ကမရတဲ့အကြောင်းအရာတွေ။အဲ့ဒီအဲ့ဒါတွေကျွန်တော်အခုဒီအချိန်မှာကျောင်းလေးစနေတဲ့ကာလတခုမှာပေါ့ဘလက်ကွန်းနဲ့လည်းရုပ်ရှင်ဂီတနဲ့ပဲစသဖြင့်စာပေတွေမှာပါချွတ်ပေါ်လာစဉ်းစားချွတ်ပေါ်လာပြီးစီးရီးနဲ့ဘလက်ကွန်းနဲ့ချက်တော့ပေးလာပြီးဆိုတာပေါ့ယုံကြည်တဲ့အတွက်ကျွန်တော်ဒီကျွန်တော်ကမရခဲ့တဲ့အကြောင်းအရာတွေကိုဒီမှာဖြစ်စေပြီးတော့တရားကြောက်ရုံးပြန်ပြလိုက်တဲ့ခါမှာစီးရီးကပြန်ချပြလိုက်ပါလေဒီစာအုပ်ထဲမှာအစအနောက်တံမီပျော်ပျော်ရွှင်ရွှင်နေတဲ့သူတက္ကသိုလ်ကျောင်းသားတို့ရဲ့1988ခုနှစ်ဒီမိုကရေစီအရေးတော်ပုံမှာပါဝင်ရေးပေါ်စီမံချက်ဥပဒေပုံမှန်၅ညနဲ့ဖန်စီထိန်းသိမ်းခံလိုက်ရတဲ့အကြောင်းဖြစ်ရမှန်ကိုပြန်လည်ရေးသားထားတာဖြစ်တယ်လို့သိရပါတယ်။အဲဒီလိုပဲ88မျိုးသက်ကျောင်းသားတွေရဲ့အမှုပညာဖန်တီးမှုတွေနောက်ထပ်ထပ်လာဖို့ရှိတယ်လို့ကိုမင်းကိုနိုင်ကဆိုပါတယ်။အဲ့တော့နောက်ထပ်ထပ်လာမယ့်88မျိုးသက်တွေရဲ့အမှုပညာတက်ရတာစာရေးဆရာကိုမျိုးကိုမျိုးကတော့အခုမိတ်ဆက်ပေးတဲ့လမ်းမင်းဖြူရဲ့ကောင်းငင်ဆိုတဲ့စာအုပ်ရောင်းရဝင်ရဲ့35ရာခိုင်နှုန်းကိုကျန်ရှိနေသေးတဲ့ယုံကြည်ချက်ကြောင့်အကျဉ်းချနေသူတွေအတွက်လှူဒါန်းသွားမှာဖြစ်တယ်လို့သိရပါပါခင်ဗျာ။